ရက်9လ2024ပေါ့နော်စက်တင်ဘာလဇန်းပေါ့စက်တင်ဘာလဇန်းနေ့မှာကျွန်တော်ပထမဆုံးသွေးနွေးတင်ပြခြင်းတော့ကတော့ဒီရက်ပိုင်းအတွင်းခရိယံဓမ္မဆရာရွှေခေါင်းလောင်းဆိုသူရဲ့ပြောဆိုမှုတွေနဲ့ပတ်သက်ပြီးတော့ပြည်သူလူထုကြမှာဝေဖန်မှုတွေတော်တော်လေးမြင့်တက်လာပါတယ်ပြည်သူလူထုကြမှာရွှေခေါင်းလောင်းဆိုတဲ့ခရိယံဓမ္မဆရာရဲ့ပြောဆိုမှုတွေနဲ့ပတ်သက်ပြီးတော့အတုံးပြန်ပြောဆိုမှုတွေဖြစ်လာပြီးတော်တော်လေးကိုကြည်ကြဲပြန့်ပြန့်ဖြစ်လာပြီးပေါ့ဗျာနော်ဖြစ်လာပြီးဆိုရင်တာဝန်ရှိသူတွေကအခုလိုဥပ္ပေမဲ့ရဟန္တာပြောတဲ့ပုဂ္ဂိုလ်ကိုအရေးယူဆောင်ရွက်ရမယ့်တာဝန်ရှိတယ်။အဲကျွန်တော်ရွှေခေါင်းလောင်းပြောတာဒီအိုးအစောကြီးကလေးကနားထောင်မှုတယ်နော်။မတိမသားတစ်မျိုးတိတိတသားတစ်မျိုးဗုဒ္ဓဘာသာကိုဒီပါပုဂ္ဂတ်ဆော်ကားပြီးပြောဆိုနေတာတွေဖြစ်လာတယ်။လုတ်တယ်။လုတ်ခဲ့တယ်။အခုလည်းလုတ်တယ်ပေါ့ဗျာနော်။လုတ်တယ်ဆိုတော့ကျွန်တော်လည်းဒီရွှေခေါင်းလောင်းကိုပြန်ပြီးတော့ခရစ်ယာန်နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ထိုးနှက်ပြောဆိုလို့ရတယ်။သို့တော့ကျွန်တော်ဒါအများပြည်သူကိုအများပြည်သူကြားမှာပြဿနာမဖြစ်စေလိုတဲ့အတွက်ကျွန်တော်ရွှေခေါင်းလောင်းလို့အောက်တန်းကြတဲ့စကားမျိုးတွေမပြောတော့ဘူးเนาะကျွန်တော်လည်းခရစ်ယာန်တိုင်းရင်းသားတွေနဲ့အတူနေခဲ့ဘူးတယ်။ခရစ်ယာန်တိုင်းရင်းသားတွေကကိုယ့်ဘောကျေးဇူးပြုခဲ့ရတယ်ရှိတယ်။ဒီကောလည်းတန်နိုင်သမျှဝိုင်းဝန်းကူညီဆောင်ရွက်ခဲ့ဘူးလည်းရှိတယ်။အဲဒါဆိုတော့ဗျာကျွန်တော်တို့ကတိုင်းရင်းသားတွေเนาะဘာသာရေးကိုအကြောင်းပြုပြီးတော့ပြဿနာပေါ်ပေါက်เสียမလို့ဘူးပေါ်ပေါက်အောင်လည်းလုပ်လို့မရဘူးပေါ်ပေါက်အောင်လုပ်လို့ချင်းရင်အဲ့ဒါဥပဒေမဲ့လုပ်ရက်ဥပဒေရလဲအဲ့ဒါမျိုးကိုအေးအေးယူဆောင်ရွက်ရမယ်ဆိုတော့ကိုဥပဒေကပြဋ္ဌာန်းတာပြီးတာဖြစ်တယ်အဲ့ဒါကိုကျွန်တော်အဓိကပြောချင်တာပါရှေခေါင်းကပြောတာတွေကိုကျွန်တော်အများကြီးပြန်ပြီးတော့ပြောပြနေကြမလို့ဘူးဒီမှာသူ့ရဲ့ရုပ်တံနားထောင်香比妙班耶香比妙班是不会跟保大马拉江后面进来的但是不定情目了但是咱文言班表演了但保大马拉里的偏不在的一样漏的那他把的说欲度古怪的偏不好的偏不定妙的偏不好的也有偏不定妙的是苦的欲度古怪的那他讲那他讲香妙马阿公把关了只能阿公去定你欲度的名字呗，拉修、迪波、赵梅，这骨开门没动啊哩喏，这骨开门没动啊，大概下南美籍的抨击喏，下南美什么？下南美籍的抨击个，阿玛拉丢啥啦？下低的喏，下高高低的，哎，抨击要的呢，哎，亚马路你要低的，骨开西天嘛都要低的，哎，你话来三十出来西嘛，世界呢代表了都要低的，哎，路你要个丢啥啦喏？啊，当东西说了，来三七八嘛，是带多几的，啊，阿庙的呗，丢啥他的，新南坡丢啥他啦，新门乡坡丢啥他，俺们丢白皮干那边丢啥他们丢咯，来三七说当东西嘛，都带多几了，丢啥他一边地吧，地吧的喏，乡南面去碰去都要要来的，哎嘛喏，说到下表现那个喏，下表现那个，他偏要么在那丢啥钱，欲图国贵钱。พยายามใจดีลูกดีพยายามใจดีลูกดีนางได้เลยไม่ยากบุไอเราเปลี่ยนน้ำเลยบุมีสิการอะไรนั่นเลยนะแชมป์บีเมียไปอากงลงสงชงนวดนะก็ไอละบูด้าบาราวินจอมพิษเลยเฮ้ยเจ้อาสุยาก็ไปอภิมตินเนี่ยมีออนไลน์ไหมอภิมตินเนี่ยเนาะปีดูดิอากงลงบาร์เลยมาท่านเนาะพยายามใจดากูนางได้ไม่ยากบุยกตู้กู้กวยเดียวพิวซาเลยแชมป์ที่มันเนาะเต็งยี่มันอีกแค่เดียวเนาะเสียเต็งยี่มันเลยပြုတ်စားတာအများဆုံးမြို့ပဲအဲ့တင်ကြီးကတယောက်နဲ့တယောက်ပြုတ်စားတာလာရှိုးမှလည်းပြုတ်စားတာရုပ်တုကိုကွယ်တာကိုခိုင်တင်ကြီးရှမ်းပြည်မြောက်ပိုင်းတခွင်လုံးတော့အဲ့တော့ဒီရွှေခေါင်းလောင်းပြောတဲ့စကားရက်ဒီဗုဒ္ဓဘာသာဝင်အဲ့ရက်လုံးကိုဒါစော်ကားပြောဆိုတဲ့စကားတွေပဲဖြစ်တယ်သူယုံကြည်ရာကိုသူလွတ်လပ်စွာကိုကွယ်ခွင့်ရှိတယ်ကျွန်တော်တို့ယုံကြည်ရာကိုကျွန်တော်တို့လွတ်လပ်စွာယုံကြည်ကိုးကွယ်ခွင့်ရှိတယ်။အဲ့ဒီခရစ်ယာန်တွေဒီအသူတို့ကိုယ်ရည်လွတ်လပ်စွာကိုးကွယ်ခွင့်လွတ်လပ်စွာလွတ်လပ်စွာနဲ့ပြောတယ်။အခုသူတစ်ပါးပါတာကိုထိပါပုတ်ခတ်စော်ကားပြီးတော့ပြောဆိုတယ်။အဲ့ဒါလွတ်လပ်ခွင့်ကိုအတုံးချတာလားသူတစ်ပါးကိုထိပါစော်ကားတာလားအဲ့ဒီလောက်ကလေးမှစဉ်းစားဆင်ခြင်လို့မရှိ
Then you know the Yamashi when the Bazai goes on lonely as you mean. The Christian need dwell and a miare, a miati do a dwell, a mongwaziari pilame, Dajo, he should call on the Kachibina Mavashi need the pissy. Pay your pay down in my she need the pissy, that way she do mia nine, for to a ye you be a ma, chibare, that way lay she bare. ตัวเลขขาจ้ะรอดิหวยคล้องลงเนี่ยตะเสร็จแท้บ่เปียเนาะหวยคล้องลงเนี่ยตะเสร็จเด้ตรงเปล่าจินน่ะกหวยคล้องลงเนี่ยเปียวสู่หมู่မျိုးกูบาเนี่ยอี้อยู่มาแลลูกตรงก็อถุยทุเปล่าเสียมะรู้กูตะสั่นยะเยตะพั่ววินนี่บาเนี่ยอี้อยู่อ่ะมั้ยสรุปติเด้อะเหมียวปิอยู่ติอ๋อตรงเปล่าไล่มั้ยยาตะจี้ဥปริมาอกั้นสั่นกบาตาอี้สั่นยะเป็ดหมู่ญามาจาทั้นจัดดิชื่อบาเด้ ရသဇီဥပဒေပုံမှန်နှစ်ကိုးငါလူရန်သားတရက်ကိုးွယ်သည့်ဘာသာကိုစော့ကားရန်အကြံဖြင့်ဖြစ်စေကိုးွယ်ဝိပုသောနေရာကိုသောလကောင်းအထုံးမြတ်ထားသောအရာဝိတုကိုသောလကောင်းဆက်စီခြင်းသို့မဟုတ်ပျက်စီးနစ်နာစေခြင်းသည်သို့မဟုတ်ယုံညံ့စေခြင်းသည်ထိုဘာသာကိုစော့ကားသည်ဟုလူရန်သားတရက်ကယူဆတန်ရာသည်ကိုတိလျက်နှင့်ဖြစ်စေမြည်သူမဆိုးထိုလူရန်သားတရက်ကဘာသာရေးဆိုင်ရာကိုးကွယ်ဝိပုသောနေရာကိုသောလကောင်းအထုံးမြတ်ထားသောအရာဝတ္ထုကိုသောလကောင်းဖြည့်စည်းလျင်သို့မဟုတ်ဖြည့်စည်းနစ်နာစေလိုလျင်သို့မဟုတ်ယုံညံ့စေလိုလျင်ထိုသူကိုနှစ်နှစ်အထိထောင်ဒဏ်တစ်မျိုးမျိုးဖြစ်စေဝေဒံဖြစ်စေဒဏ်နှစ်ရလုံးဖြစ်စေဆမှတ်ရမည်ဒါက295နော်နောက်ထပ်ပုံမှန် 295-ကကြီးပြည်တော်စုမြန်မာနိုင်ငံတွင်နေထိုင်သောလူဒန်းသားတရရဲ့ဤဘာသာရေးစိတ်ကိုနာကြီးစေရန်တမင်မတမာသောအကြံဖြင့်မြည်သူမဆိုစကားဖြင့်ဖြစ်စေစာဖြင့်ဖြစ်စေချင်းရှားသောပုံသဏ္ဍာန်ဖြင့်ဖြစ်စေထိုလူဒန်းသားတရရဲ့ကိုးကွယ်သည့်ဘာသာကိုသော၎င်းဘာသာရေးယုံကြည်မှုကိုသော၎င်းစော်ကားလျင်သို့မဟုတ်စော်ကားရန်အားထုတ်လျင်ထိုသူကိုနှစ်နှစ်အထိထောင်ဒဏ်တစ်မျိုးမျိုးဖြစ်စေငွေဒဏ်ဖြစ်စေဒဏ်နှစ်ရလုံးဖြစ်စေဆမှတ်ရမည်အခုခရစ်ယာန်ဘာသာရေးဆရာရွှေခေါင်းလောင်းဆိုသူရဲ့ဒီရုပ်တံထုတ်လွှင့်ပြောဆိုမှုက295-ကကြီးနဲ့အေးအေးယူဆောင်ရွက်ရမှာဖြစ်ပါတယ်။အဲဒီတော့ဒီပုဂ္ဂိုလ်ဘယ်နေရာဘယ်ဌာနမှာပဲရှိနေသည်ဖြစ်စေတာဝန်ရှိသူများအနေနဲ့ဖော်ထုတ်အေးအေးယူပေးပါ။ဒီသူလူထုကြားမှာမလူလားအပ်တဲ့ဘာသာရေးပြဿနာတွေပေါ်ပေါက်မလာအောင်ဒီလိုထိန်းသိမ်းပေးပါ။အဲခရစ်ယာန်ဘာသာရေးဆိုင်ရာအကြီးအကဲများအနေနဲ့လည်းယခုကဲ့သို့နော်အောက်တန်းကြသောအောက်တန်းစားဆန်သောပုံကူတွေကိုဘာသာရေးဆရာအဖြစ်ခန့်အပ်တာတွေကိုတတိပြုပါနောက်တစ်ချက်ကဒီခရစ်ယာန်တွေထဲမှာကျွန်တော်တို့ဗုဒ္ဓဘာသာတွေကနေထွက်သွားတဲ့ခရစ်ယာန်ဘာသာတွေကိုရောက်သွားတဲ့တချို့ဘုန်းကြီးလူတွတ်တွေတော့ခရစ်ယာန်ဘာသာတွေကိုရောက်သွားတာတွေရှိတယ်အဲ့ဒီပုံကူတွေကအထူးအဖြင့်ဗုဒ္ဓဘာသာဘက်မှာနေထိုင်ခဲ့တဲ့သူတို့အမြင်မတော်တာလေးတွေတွေ့နေတချို့တန်ဃာတွေရဲ့မရောကန်တဲ့ကိစ္စမျိုးလေးတွေဒါတွေကဗျာဖះဟောနဲ့အညီမနေထိုင်နိုင်တဲ့ပုံကူတွေရဲ့အမှားယွင်းလေးတွေကိုအမှားယွင်းတွေကိုပေါ့ဗျာနော်အဲဗုဒ္ဓဘာသာကပဲဗုဒ္ဓဘာသာတစ်ခုလုံးကပဲမှားယွင်းနေသေးအောင်ခရစ်ယာန်ဘာသာဝင်တွေအကြိုက်ပေါ့ဗျာနော်ဟိုဗုဒ္ဓဘာသာဝင်တွေကိုထိပါပုတ်ကတ်စော်ကားတာအဲအဲ့ဒီလိုလူမျိုးတွေကိုခရစ်ယာန်တွေဘက်ကဘာသာရေးဆရာအသိအုပ်ဆရာဆိုပြီးတော့အဲသူများမကောင်းကြောင်းကိုကောင်းကြောင်းပေါ့ဗျာအဲ့ဒီလိုအောက်တန်းကြတဲ့လူရည်တွေလောက်တာတွေကိုရှောင်ရှားကြစမ်းပါခင်ဗျားတို့ကိုယ်တိုင်အဲ့ဘာသာရေးလွတ်လပ်ခွင့်တို့လူမျိုးရေးခွဲခြားမှုကိုစန့်ကျင်တာတို့ဒါခင်ဗျားတို့တွေဒီကောင်းစဉ်တွေနဲ့လုပ်နေကြတာပါနော်ခင်ဗျားတို့ကိုယ်တိုင်ကအဲ့ဒီလိုကောင်းစဉ်တွေကိုနှစ်သက်တယ်အဲ့ဒီလိုကောင်းစဉ်တွေကိုမျက်နှိုးတယ်ဆိုရင်မိမိတို့ရဲ့နှုတ်မိမိတို့ရဲ့ဗဇက်စောင့်သိရမယ်စောင့်စည်းရမယ်လွတ်လပ်စွာဟောပြောခြင်းဟာသူတပားကိုမထိခိုက်ရဘူးလွတ်လပ်စွာမိမိတဦးတယောက်ရဲ့လွတ်လပ်ခွင့်ကိုအတွက်အသုံးချရမှာသူတပားကိုမထိခိုက်စေရဘူးသူတပားကိုမနစ်နာစေရဘူးအဲ့ဒါဆိုရင်ခင်ဗျားတို့လူအခွင့်အရေးကိုပြန်ကြည့်မိမိရဲ့လွတ်လပ်ခွင့်ကိုအသုံးချရမှာဘယ်လိုအသုံးချရမလဲဆိုတော့ကိုလည်းကိုယ်တိုင်တိတိကျကျအရင်သိအောင်လေ့လာထားသင့်တယ်အဲ့တော့အဓိကအားဖြင့်တော့တာဝန်ရှိသူများအနေနဲ့ခရစ်ယာန်ဓမ္မဆရာရွှေခေါင်းလောင်းဆိုသူကိုတိတိကြကြဖော်ထုတ်ဖန်ဆီးရေးယူပေးပါဒီမှာသူရဲ့ဟောပြောချက်ရုပ်တံကိုလည်းကျွန်တော်ထည့်ပေးထားပါရယ်အဲ့ဒါအရေးမယူရင်အရေးမယူတဲ့သူတွေမှာပါအလိုတူအလိုပါဖြစ်တယ်တာဝန်မဲ့မှု
ดาวเวนอยู่โลดิดาวเวนคันโลดิไม่ใช่มูที่เราจะน้องก็ทบยาเปลี่ยนสูตรมาเลยแต่สัตย์เทมาแบบนี้ที่กัจฉิมาลีไม่ใหม่ใช่ละเนี่ยมาไอ้โนมาป่าวเวนที่สูตรตัวแก่เด็กสูตรเสียงเดียวบอกกันนะดูว่าพยาเสรีบอกกูขนาดเนี่ยจะไปรอยี่ทาร์เรสากันเลยกัจฉิลุงยูรีจะทำไมวันนี้อะเด็กมันจะยานี่อะ อยู่ท่าขังเงียเลยทำไมเว้นสิ่งลงดาวมาเสด็จเนี่ยสิริมีอาวุธพูดเลยว่าเจ้าเลยติงไปยาสีบาบีสูบีดอจีท่าเลยพูดเนาะเขาบีตาคริสเตียนมาบอกเนาะคริสเตียนมาก็ขนาดเนี่ยพยาสิริบอกกูแต่เด็กไอ้ดอกยาเจ้าลูกก็บูดาบาดาเว้นทำไมคริสเตียนทำไมอิสลามทำไมหมดเนาะมีมานายเงี้ยมาดิลูทำไมจังลีดีเปลี่ยนบีดอลีลาจีบมีมานายเงี้ยงูแต่คริสเตียนบาดา เจเจเปลี่ยนเปลี่ยนยาวลาเลยสุราคุโรนีเนเจอังกฤษดีเลชันเนี่ยเจ้าลาลาวะดีคริสเตียนีเนี่ยจะดีได้มาคริสเตียนีมีอะไรเลยสุราเลยอังกฤษดีเยบาดายเนเจมูเว็บเซบาร์คุโรดีกัจฉิมารีเชมารีบอกว่าเนาะดีลูมิวคริสเตียนบาดาเว็บเชกุเนคลิมารีก้าบอกแนวดังกูที่จีเดแนวดังกูลิซาร์แนวดังกูอาจาร์แนวดังสันนิพนธ์เนาะ แต่จนรู้ว่าดีลูพิมูเรปงจังอูพิโลชินอูโรนีเนเช่เอ็งลีดีมีมาบีกูยาวลาบีเรเชมาพยาวกูพนันเนตเดอแล้วไม่พอไม่อยากพิโลสกัดเรปงจังมิวรีอะคุมิมิโรตันยันดาร์เรก้าน้าโอซูกูลีดาอาจาร์เรคริสเตียนมาริก้าเอริลูลูลาบีเอริลูลูลาจินดีเล่อูบริยาเยียวสังเวียมาเคเดเอริมาจันโอกะมีมาบีดูบูดาบาดาเวนพิดูมีอาบูบอกเนาะดีบีจินอะก้าเอตุเย่ไม่ไม่ใช่เย่ เฟซบุ๊กรูปใครมาสูงยังเวลาที่จะพีดันสูบีโร่ดูว่าดูยาบาดายก้อนนอเดียวยังปงเนี่ยพอพิจารณาเราสิดูยามไม่ปงเนาะไอ้ดอกบาดายลุลละคุณบาดายลุลละคุณฉะนั้นรู้บูดาบาดาวันนี้ก็ไอ้มาคริสเตียนกูตัวบีโร่บาลีสก้าเบียสูนีราชีเลยลูรีได้ใครนีราชีเลยตู้รู้ไปจะมาสิจะมาชาบีนิมิโอตรงเนี่ยได้ใครสก้านีจ้าเลยน้องดาวูเล่บูดาบาดาวันพีดูมีอ่ะ ที่เดินลุจะนอนเทศน์เป็นเบี้ยวใจจริงเปล่าเลยตุลูกูเรียนจุ๊ยจอนีก็รอบาดายลุลละคนไหมถ้าไม่แม้แต่ชาบาดาตาดนาพอจะรอตุลูมาลีซายาเขามาไม่ดีบาดายลุลละคนสุดเลยเขาเนี่ยออกมาตุลูลูกชายลุงไหมตุลูบาดาตัวเบ้ตุลูลีจาร์เอไอ้ดอกยาตุลูเย่ใช่แต่มาก็คู่ดูสุรามดีบูอากูดูสุรามดีบูกูเจนซาเดียสุรามดีบูตุลูเย่ไอ้มาดีเจมียาตัวรีเนี่ยเขาเนี่ยมีมีตับบีโร เราเชื่อเราเดี๋ยวบอกว่าเนาะคุณลุงมาพูดไม่ยาเราอยากดีตัวมีนายเนี่ยพูดได้บ้างวันปีดูดีก็ที่สิ่งนั้นเลยยังไม่มีดูการอ่ะสุรลีดีอาบีเดบอกว่าชิมยาวเดบอกว่าไอ้ที่ฮาลีดีก็ไปจูจ้าลาเร่ไอ้มาพูดไม่ยาสก้าลาเร่ข้าจารอเจนน้าพูดยาเร่เจนนี่พูดยาเร่บอกว่าเนาะคุณลุงมีตัวอย่างอะไรดาวุลเลตสัญญาดาวุลชิดูมีก็อุกฤษณ์เนี่ยที่ติดสัญญาปีอาหมาเชเดสุรากูเป็นหนึ่งเดียวลูกอะไร ทีนี้ก็เราไอ้ที่เกี่ยวกับนักกู้ที่ก็ทำวิจารณ์เตรียมจ้าเราเนี่ยเราจะก็จะโน้มนี้ก็โอ้ช่วยมูเกี่ยวกับอะไรเนี่ยปัตตาบีโร่เราสื่อเตรียมจ้าเกิดอะไรสิเดเราสื่อเตรียมจ้ามุมานั่งเราสิมาโอ้ช่วยกองสีอุกรานั่งเราวันจีโจเย่แล้วยังจะกูกูกาบีโร่จะเตรียมเจ้าสุดท้ายแล้วสิบาร์เดนั่งเราสิมาโอ้ช่วยกองสีอุกรากาโร่อีโอ้ช่วยมุมยาเยี่ยเจ้าข้าเอียมา ที่ได้จูด้วยมันก็ดาวเวนทั้งสองลูดีตุ้มยาโกดาดาวเวนเบียยังโอ้ช่วยมุมยานี่ประมาณงี้เยอะด้วยมุมยานี่ยี่เป็นนั่นมันก็ที่ด้วยนี่ตุ้มยาที่จองทุจองปีตุ้มยาบอกก้อมมันว่าสัตว์สองอย่างลูจองแบบนั้นที่ได้จูด้วยมันก็ดาวเวนทั้งสองลูได้ตุ้มยาวิเศษที่เนี่ยสุรามิโกนั่งกันออกกันแล้วอยู่ในบ่อนั้นแต่นั่งกันออกจีเกสุรากูจะรู้ว่านั่งกันออกลูเป็นที่นั่น นั่นก็เนาะจีเกย์ก็รอเอริลูแล้วเนี่ยไอ้ก็มิวเนี่ยขยันดีโอ้ช่วยมุมยาโก้ข้าดาวเวนปีกุ้งสี่เดียบกูมีอะไรนั่นก็เนาะจีเกย์แล้วเนี่ยจะได้สองวันนี้ตลอดจะโน้มนี้ก็เปลี่ยนอะไรทำอะไรจะรอบที่สองมาบีที่ยังจีโอ้ช่วยมุมดีเดียมามิวเนี่ยเสียงอ่ะปกูดีกูกายอะไรดูดีสิเดกายอะไรดูดีสุดละวิชาบีอะไรดูดีสิเด วิชาบีนี่เด็ดดูดีสิเด้อันนี้ลูกชาบีนั่นบุดียักษ์วันนี้ปีดูมีอะไรก็เข้าด้วยสุยาเด้ยักษ์วันนี้ปีดูมีอะไรก็ลงงานเสียมีอะไรก็มวยจีจวัชันตานี่ดูดีกูเลี้ยงเฮียเด้อันนี้ลูกชาบีโร่มีอะไรกูการ์ดูดีสิเด้อ
အဲ့ဒီလိုဂါတဲ့လူတွေနဲ့ဒီမြို့နယ်စီမံအုပ်ချုပ်ရေးမှာတာဝန်ရှိတဲ့သူတွေကအဆင်ပြေတယ်။အဲ့ဒီအုပ်ချုပ်ရေးမှုတွေကပြည်သူလူထုရက်ွက်နေပြည်သူလူထုအတွက်ကြတော့အဆင်မပြေဘူး။အဲ့အုပ်ချုပ်ရေးမှုတွေအတွက်ကြတော့အဆင်ပြေတယ်။နောက်တစ်ခါဒီနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပြောင်းလဲတဲ့အတူNLD ဆိုရလက်ထက်ကနီပိန်အုပ်ချုပ်ရေးမှုတွေခန့်ထားခဲ့တာရှိတယ်။အဲ့ဒါတွေကိုဖြုတ်ပယ်ဖို့ရလဲနော်။နောက်ဆက်ကအစိုးရတပ်တန်းဟာဒီရွေးကောက်ခံအစိုးရတပ်တန်းနဲ့ပြောမယ်ဆိုရင်ကျွန်တော်တို့ကတပ်တန်းတစ်ခုနီးပါတော့ရောက်တော့မယ်ပေါ့ဗျာနော်။အဲ့ဒီနီပိန်အုပ်ချုပ်ရေးမှုတွေကိုအဲ့ဒီနီပိန်အုပ်ချုပ်ရေးမှုတွေကိုဖြုတ်တာမရှိဘူးပယ်တာမရှိဘူး။အဲ့ဒီနီပိန်အုပ်ချုပ်ရေးမှုတွေကလည်းအဲ့ဒီနေရာမပြောက်ဖို့ကိုမြို့နယ်ကလူတွေကိုကားတယ်သူတို့ပြုတ်သွားခဲ့ရင်တော့သူတို့ရဲ့တပတ်လက်သားကိုအဲ့ဒီအုပ်ချုပ်ရေးမှုနေရာမှာငွေပေးပြီးတော့ဒီလူကိုခန့်လိုက်ပါဆိုပြီးထားခဲ့တယ်။အာအုပ်ချုပ်ရေးမှုမြို့နယ်စီမံကားဟာတွေကအဲ့ဒါမျိုးကြရင်တော့ချက်ချင်းလက်ငင်းကိုအဲ့သူတို့အုပ်ချုပ်နေပိန်းအုပ်ချုပ်ရေးမှုအဟောင်းကအစားထိုးသွားတဲ့လူကိုကွက်ခဏဲကောက်ခံပလိုက်။အများပြည်သူကဒီလူရဲရွာအေဂျင်တာယာရေးဖွံ့ဖြိုးတိုးတက်ရေးအတွက်ဒီလူတော့ဖြစ်တင်ပါတယ်ဆိုရင်တို့လုံးဝမစင်စားဘူး။ဘာဖြစ်လို့လဲသူတို့ကိုမကားလို့ပေါ့ဗျာနော်။အဲ့ဒီလိုပဲတိတိကျကျပြောရပါလိမ့်မယ်။အဲဆိုတော့ကျွန်တော်ထပ်မံပြီးတော့ရရှိတဲ့အခြေအနေရကျွန်တော်ကလည်းသူတို့ထန်တဲ့စာတွေဖြုတ်တဲ့စာတွေပေးပို့ထားတာမျိုးရှိတယ်ပေါ့ဗျာနော်။အဲ့ဒါကတော့မင်္ဂလာတောင်ညို့မြို့နယ်ထဲမှာဆိုရင်ရက်ွက်6ခုကအုပ်ချုပ်ရေးမှုတွေသူတို့သဘောဆန္ဒလျောက်ဒီရက်ွက်အုပ်ချုပ်ရေးမှာပါဝင်ဆောင်ရွက်ဖို့ဆန္ဒပြုခဲ့ကြတယ်။ဆန္ဒပြုခဲ့ကြတာကိုခန့်အပ်ထားခဲ့တယ်။ခန့်အပ်ခဲ့တာကဩဂုတ်လ1ရက်နေ့ကပေါ့ဗျာနော်။ဩဂုတ်လ10ရက်နေ့ကအဲ့ဒီခန့်အပ်တဲ့သူတွေကိုဩဂုတ်လ30ရက်နေ့မှာပဲဖြုတ်ပလိုက်တယ်အနာပေးလိုက်တယ်ဆိုတော့ဒီအုပ်ချုပ်ရေးမှုတွေမှာ28ရက်ပဲတာဝန်ထမ်းဆောင်လိုက်ရတယ်ပေါ့ဗျာနော်အဲ့ဒီလိုဖြစ်ခဲ့တဲ့နေရာတွေကမင်္ဂလာတောင်ညို့မြို့နယ်မလွာကုန်းကရိုးစိတ်ဆက်ဆန်းတာယာကုန်းတပြေကုန်းကံရှိရက်ကွက်ကံတောင်စံပြဖားစပါလဥယျာဉ်ရက်ကွက်အဲ့ဒီရက်ကွက်တွေမှာအဲ့ဒီလိုမျိုးဖြစ်ပေါ်ခဲ့တယ်အဲ့ဒီလိုမျိုးပြအခုခန့်အခုဖြုတ်လောက်ခံရတဲ့သူတွေကတိုင်းဒေသကြီးဝန်ကြီးချုပ်ထံကိုတင်ပြတိုင်ကြားထားတာမျိုးတွေလည်းတွေ့ရတယ်။အဲ့တော့ပြကျွန်တော်တို့ကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့အုပ်ချုပ်ရေးရန်တရားကြီးကိုစံထားတာပေါ့ဗျာ။ NLD အစိုးရလက်ထက်မှာအဲ့ဒါဒီဝန်ကြီးဝန်ငယ်လွှတ်တော်အမတ်အထိအကုန်လုံးဟာအခရီးလိုက်စားမှုတွေကျူးလွန်ခဲ့တယ်။ဩဒီလူတွေကိုထိမ့်သိမ်းလိုက်ပြီးနောက်ဆက်ကအစိုးရရဲ့အုပ်ချုပ်ရေးရန်တရားကြီးကတော့အဂရိကင်းစင်နဲ့အုပ်ချုပ်ရေးရန်တရားကြီးဖြစ်တော့မှာပဲဒီအုပ်ချုပ်ရေးရန်တရားကြီးထဲမှာရှိနေတဲ့သူတွေဟာဒီရှေ့မှာဖြစ်ခဲ့တဲ့ဒီ NLD အစိုးရလက်ထက်ဖြစ်ခဲ့တာတွေကိုသင်ခန်းစာယူပြီးတော့အဂရိလိုက်စားမှုတွေကိုရှောင်ရှားသွားရင်ဖြင့်ပြည်သူလူထုအတွက်အရန်ကိုကောင်းမွန်တဲ့အစိုးရမျိုးဖြစ်လာမှာပဲဒီလိုမျှော်လင့်တာပေါ့ဗျာသို့တော့နောက်ဆက်ကအစိုးရရဲ့အုပ်ချုပ်ရေးရန်တရားမှာဒီမျိုးနဲ့ခရိုင်အဆင့်တာဝန်ထမ်းဆောင်နေသူတွေဟာဏိပိန်စိတ်သက်ဏိပိန်နေနဲ့လက်တွဲလို့ရတာကိုမှကျင့်တဲ့ဏိပိန်နေပေးစာကျွေးစာကိုစားတယ်အကြံတဲ့လူကိုလူမထင်ဘူးပေါ့ဗျာနော်သူတို့အကျိုးအတွက်ဆိုရင်ဏိအစိမ့်မခွဲဘူးလို့တော့ဗဇက်ကတော့ပြောတယ်ဏိအစိမ့်မခွဲတာကသူတို့ကိုပေးတဲ့လူဆိုရင်ဏိစိမ့်မခွဲတာမဟုတ်လို့ရှင်တော့သူတို့ဏိမျိုးစုံနဲ့ပြဿနာရှာတယ်အဲ့ဒီလူမျိုးအခြေအနေဖြစ်နေတယ်ဒါကတော့မင်္ဂလာတောင်ညို့မျိုးနဲ့မှလည်းရက်ွက်6ခုမှအုပ်ချုပ်ရေးမှုပြဿနာတွေဖြစ်နေတယ်ဆိုတာကိုဆက်ဆက်ပြီးတော့မနေ့ကလည်းတင်ပြခဲ့တယ်ဒီနေ့ဆက်ဆက်ပြီးတော့တင်ပြခြင်းဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားများအလုံးကိုစိတ်နှပြချမ်းသာချမ်းသာကြပါစေမိမိတို့ကိုအုပ်ချုပ်နေသောမိမိတို့ကိုစီမံအုပ်ချုပ်နေသောပုဂ္ဂိုလ်များရဲ့စိတ်မှန်တဲ့မေတ္တာတရားကိုလည်းရရှိပါစေဥရိနဲ့ညီစီမံအုပ်ချုပ်မှုကိုလည်းရရှိနိုင်ကြပါစေဆိုတာလေးဆွေးနွေးတင်ပြခြင်းဒီကနေ့ဆွေးနွေးတင်ပြမှုကိုဤကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်